တိုင်းပြည်ရဲ့မြို့သားကြိုးစည်းပွားအတွက်ရွှေဂျာမီကိုတကောင်စဲမှထဲသွင်းမကောက်ခဲ့တာဖြစ်တယ်လို့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်အောင်စုဝန်ကြီးဦးခင်ကြီးကပြောပါရယ်ဧပြီလ17ရက်ကရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရုံမှပြုလုပ်ခဲ့တဲ့တကောင်စဲဆိုင်ရာရှင်းလင်းပွဲမှာပြောကြားခဲ့တာဖြစ်ပါရယ်တို့ကရွှေဂျာဆိုတာကတို့ရဲ့ဘူလတ်တူပြောပြောကြမှာမဟုတ်ဘူးတို့ကတန်းတန်းမှရှိနေတာပေးပေးလေးပြောနိုင်လို့ဆိုလို့ရှိရင်မမတာပြောမှတ်တယ်ဟုတ်တယ်ဗျသူကကောက်ကန်နေတာဖြစ်တဲ့ရေဂျာကိုတပ်မခံပြီလို့မကောက်ဘူးဆိုတာလေဘူလာလူမျိုးကိုမပြောပဲလေရေဂျာလူဆိုတာပြောတာလေနော်ကျွန်တော်တို့ကဘူလာလူမျိုးကိုပြောပါဘူးဆိုတော့ဘူလာလူဆိုကျွန်တော်ကတက်တော့ရှိသားတနိုင်ငံလုံးမှာရှိတဲ့ဘင်းဒီလူမျိုးတယောက်မှကြံစင်းကျွန်တော်မှရှိသားတို့ရဲ့လက်မှတ်တို့ရဲ့လက်လက်ပေးတို့ရဲ့အထောက်ထားမျိုးစည်တဲ့ဇာတ်ကြီးကျွန်တော်ကအကုန်ရှိသားဖြစ်ပါတယ်ကျွန်တော်တို့ကဟိုရခိုင်ပြည်နယ်တစ်ခုလုံးကိုကြည့်ပြောတာပေါ့တိုင်းသာတည့်ရလုံးရဲ့အခြေအနေကြည့်ပြောတာနိုင်ငံရဲ့အချုပ်ချာပြည်လုံးကိုအခြေအနေကြည့်ပြောတာရိုးရင်ကြားလို့ပြောလိုက်တယ်။တရုတ်လိုပြောလို့ပြောမယ်။တရုတ်လိုမျိုးက origin ပါတယ်။တရုတ်နိုင်ငံရှိတယ်။ကဲရိုးရင်ကြား origin ပါတယ်ကြောက်။ရိုးရင်နိုင်ငံပဲပဲကြောက်။ကျွန်တော်ဒီမနိုင်ငံသားတွေ။ဟုတ်လား။အဲ့ဒီခါမှာတတိယလုံးမှာရှိတဲ့ရိုးကြားဒီမှာလာနေရင်ဘယ်လိုဖြစ်မလဲ။ဘယ်နိုင်ငံကရိုးကြားဆက်ခံတာလဲ။အဲ့တော့ကျွန်တော်နိုင်ငံကပဲလက်ခံလို့ပြောရင်ဘယ်လိုဖြစ်မလဲ။အဲ့တော့ norm လို့ပဲဘူတီလို့ပြောမှာစီ။ဘယ်လိုလုပ်ဟုတ်တယ်ကျွန်တော်ပြောချင်တာ international domestic standard လေးစားတယ်လေးစားလို့လည်းကျွန်တော်ရုပ်စာပိုက်လာတယ်အဆင့်စင်ကုန်လို့လိုက်ယူလိုက်တာပဲဒီရုပ်စာတော့မလိုက်တာဟုတ်လားစီးရဲကောင်းပဲပြောချင်တာလည်းအကုန်ပြောအကုန်လုံးလက်ခံပြီးရိုးရည်စားတော့ကျွန်တော်ပြောပါလိမ့်မယ်ပုံကျတော့ဒါကိုပဲပြောချင်လို့သူကဆိုတယ်အဲ့ဆောင်ကတကယ်ပြောချင်တယ်ဆိုတော့ဟုတ်ကဲ့လားသူတကယ်လူမျိုးစစ်ဟုတ်ကဲ့လားဒါဆို32ခုနဲ့63ခုနဲ့83ခုနဲ့2012ခုနဲ့မေလဘာဖြစ်လို့ပြင်ချင်လို့ပြောခဲ့တာတနိုင်ငံလုံးတိုင်းတားရတကောင်စင်းကောက်ယူမှုမှာကချင်ပြည်နယ်ကလွယ်ပြီးတိုင်းနယ်ပြည်နယ်အသီးသီးမှာရှိတဲ့ကျေးရွာအလုံးကအကောက်ခံကြောင်းနဲ့ကချင်ပြည်နယ်မှာလည်းကျေးရွာပေါင်း 2,500 ကျော်အနက်ကျွာ100ကျော်သာကျန်ရှိတော့တယ်လို့သိရပါတယ်။တကောင်စင်းမကောက်ယူခင်ချိန်တုန်းကကချင်မျိုးသားစည်းရုံးတပ်မဟာ9ခုအနက်တပ်မဟာအချို့ရဲ့နေမြချို့မှာတကောင်စင်းအကောက်ခံမှာမဟုတ်ကြောင်းသတင်းတွေထွက်ပေါ်ခဲ့ပေမဲ့လည်းကျေးရွာအလုံးမှာအကောက်ခံရရှိခဲ့ပြီးအကောက်မခံတဲ့ကချင်လွတ်လပ်ရေးတပ်မတော်နေမြအတွင်းမှာလည်းညှိနှိုင်းမှုတွေအများပြန်လည်လက်ခံခြင်းမျိုးတွေရှိခဲ့ပါတယ်။လက်ရှိမှာလည်းကြံရှိတဲ့နယ်မြေချုပ်ကိုဆက်လက်ကောက်ခံဖို့ကြိုးစားနေတယ်လို့လူမှုကြည်ကြေးရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးခင်ကြီးကပြောပါရယ်မြန်မာနိုင်ငံမှာတကောင်စင်းကောက်ကွက်အတွက်အင်အားစု12တန်းရှိပြီးလူဦးရေ63တန်းရှိကကျေးရွာပေါင်း 6,400 ကျော်ရှိပြီးစစ်ကြောင်တင်းရှောင်နေရတဲ့ရွာတွေလည်းရှိတယ်လို့သိရပါရယ်တကောင်စင်းကောက်ယူမှုအတွက်တရားဝင်သတ်မှတ်ချက်မှာဧပြီလ10ရက်နေ့ညနေ 6:00 မှာပြီးဆုံးသွားပြီဖြစ်ပေမဲ့ဝေးလံတဲ့ဒေသတွေကိုဆက်လက်ကောက်ယူနေဆဲဖြစ်ပြီးဤပညာပိုင်းဆိုင်ရာကြံ့ကြာမှုအတွက်အချိန်ရှိပတ်တိုးပေးထားပြီးအချို့မှာလည်းကောက်ယူဆဲဖြစ်ပြီးပြန်မလာကြသေးကြောင်းလည်းဝန်ကြီးကပြောပါရယ်တကောင်စင်းအကောက်မခံတဲ့ဒေသတွေအနေနဲ့နောက်ကျမှကောက်ခွင့်ပြုမယ်ဆိုပါကစစ်တမ်းအနေနဲ့သာကောက်ယူပေးသွားမှာဖြစ်တယ်လို့လည်းဆိုပါသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါရယ်